ဒီတရားဖြစ်ကိုပါအမေရိကဖလားဘလုံးပြိုင်ပွဲမှာအင်ရှင်အမေရိကန်အသင်းစီးဖိုင်နယ်တက်ရောက်သွားပါတယ်။ကြာသပတေးနေ့ကအမေရိကန်ပြည်တော်စုစီအက်တန်မြို့မှာကစားတဲ့ควอเตอร์ไฟนอลဝင်မှာအမေရိကန်အသင်းကအီကွေဒေါ်ကိုနှစ်ကူးတစ်ကူးနဲ့နိုင်ရသွားတာဖြစ်ပါတယ်။ပထမပိုင်း20နှစ်မိနစ်မှာပဲကရစ်တန်စီးရဲ့တင်းကူးနဲ့အမေရိကန်ကကူးစက်တွေရပါတယ်။ဒုတိယပိုင်း60ငါးမိနစ်မှာလဲဇာတက်ကအ
ဒီဘက်မှာအမေရိကန်တင်လေတန်းလိုဂျာမင်ဂျုံနဲ့အီကွေဒေါကစားသမားဗလန်စီယာတို့အထုတ်ခံရပြီးတစ်သင်းစလုံး10ဦးစီနဲ့ကစားခဲ့ရတယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်ကျွန်တော်အားဝဲမှာ